TikTok ဆယ်လီ Facebook ဆယ်လီဒီမျိုးသူမင်းသမီးလေးပါနော်ကိုရုံမတောင်းတဲ့ကြကပေါ်ကထွက်တယ်ရွှေကြပန်းလေးဒီမျိုးသူငါနိုင်ငံအကားလပိုင်ရှင်ပါ